အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့မြန်မာပလက်ဖောင်းမီဒီယာကနေအပတ်စဉ်တင်ဆက်ပေးနေကြအစီအစဉ်တစ်ခုဖြစ်တဲ့ထူးခြားဆန်းပြကဏ္ဍရပ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကဘာကြီးကဘလို့ဖြစ်နေလဲဆိုတာပညာရှင်တွေလေ့လာနေကြသလိုဘာမှမဟုတ်တဲ့ကျွန်တော်တို့လူတွေကလည်းသိကျင်စိတ်အားကြီးလွန်းလာပါတယ်ကဘာကြီးရဲ့အလယ်မှာဘလက်ဟိုးလို့တွင်းပေါက်ကြီးဖြစ်လာနိုင်တယ်လို့သိပ္ပံဆိုင်ရာစာတမ်းတွေကပေါ်ပြလာပြန်တော့လဲကျွန်တော်တို့သိကျင်လာပြန်ရောပါပဲနောက်ပြီးတော့ကဘာကြီးရဲ့ဘယ်နေရာဘာရှိတယ်ဆိုရင်လဲသွားကြည့်ခြင်းပြန်ရောပြောရမယ်ဆိုရင်သွားကြည့်လို့မရတဲ့နေရာတွေကဘာကြီးမှာရှိနေပါတယ်သွားမကြည့်ပဲဘလို့မြင်နိုင်မလဲဂျိုဒူးကကြည့်မယ်ဗျာဟုတ်ပြီနောက်ဆုံး Google App ကနေကြည့်မယ်ဗျာဒါဆိုရင်အခုပဲသွားကြည့်လိုက်ကြရအောင်နံပါတ်1ဗာတီကန်မြို့တော်ကနေဝက်မော်ကွန်တိုက်ဗာတီကန်မြို့ကိုအလဲသွားတယ်ဆိုတာဘဝမှာရင်ခုန်စိတ်လှုပ်ရှားစရာအကောင်းဆုံးပဲလို့ပြောကြပါတယ်အထင်ကြီးကနေရာတွေခန္ဓာထယ်ဝါလွန်းတဲ့ဘိသူကလက်ရတွေကိုညင်တွေ့ရပြီးတင့်ကိုအသက်ရှူရက်တန့်သွားအောင်ဆွဲဆောင်နိုင်လို့ပါပဲ။ဒါပေမဲ့အရန်ထူးဆန်းတဲ့နေရာတနေရာကရှိနေပါတယ်။တမိုင်းနဲ့လူမှုဗေဒလေးလာသူတွေကတော့ဝင်ထွက်ခွင့်မရှိတဲ့နေရာပေါ့ဗျာ။ပြည်သက်တွေကမေးပါလိမ့်မယ်။ပိုက်ပိုက်ရှိရင်ဗာတီကန်မြို့တော်ကိုသွားပြီးအဲ့ဒီလျှို့ဝှက်မော်ဂွန်တိုက်ဆိုတာကိုသွားလည်မှာပေါ့လို့မထင်လိုက်ပါနဲ့ဗျာ။လုံးဝကိုမထင်လိုက်ပါနဲ့။အဲ့ဒီနေရာကြီးကပုတ်ယဟန်မင်းအဆက်ဆက်ပိုင်ဆိုင်ခဲ့တဲ့ရှေးဟောင်းစာအုပ်တွေတင်ထားတဲ့ကမ္ဘာတက်တန်းအရှိဆုံးစာကြည့်တိုက်ကြီးပေါ့ဗျာအဲ့ဒီခမကြီးအကြောင်းကိုမင်းသားကြီးတွန်ဟန်းဆိုင်ကူးထားတဲ့ Angels and Demons ရုပ်ရှင်မှာလည်းတွေ့ရပါလိမ့်မယ်အဲ့ဒီထဲကိုဝင်ထွက်ခွင့်ရထားတာကလက်ချိုးရည်လိုရပြီးတော့တန့်ရှင်းမွန်မြတ်တဲ့ယောက်ျားသားတွေပါပဲကျွန်တော်တို့တွေဖခင်တွေပေါ့ကောအမျိုးသမီးမတက်ရဆိုသလိုပေါ့ဗျာသူတို့မှလည်းကန့်တတ်ချက်တွေရှိပါတယ်လူအများစုကလည်းဒီနေရာကိုတွေးထင်ထားတာရှိပါတယ်အဲ့ဒါကတော့ဂျိုသားတွေတည်ရှိမှုကိုတက်သေးထူနိုင်တယ်ဒါမှမဟုတ်ရင်လည်းယေရှုခရစ်တော်ရဲ့ဖြစ်တည်လာမှုကိုလက်မခံထားတဲ့ကျမ်းစာတွေရှိနေနိုင်တယ်ဆိုပြီးတော့ပေါ့ဗျာနောက်ထပ်တစ်ခုက Bohemian Group ဖြစ်ပါတယ်ဒီနေရာကို San Francisco မှာရှိတဲ့ပုဂ္ဂလိကကလပ်ပိုင်ရှင်အချို့က Bohemian Club လို့ခေါ်ကြပါတယ်သင်ကမေးပါလေဦးမယ်ကလပ်ဆိုဘာဖြစ်လို့ Google ကနေတွားနေရမှလဲလို့ပေါ့ဗျာအနားရောက်တာနဲ့အတုတ်ခံရမယ့်နေရာတစ်ခုဖြစ်နေလို့ပါပဲဘလိုနေရာလဲဆိုတာကတော့ဒီနေရာဟာကယ်လီဖိုးနီးယားမှာတည်ရှိနေတာဖြစ်ပြီးအမေရိကန်အနောက်ပိုင်းတည်နယ်တဲရောက်နေတာပေါ့ဗျာအကျယ်ဝန်းနေနဲ့ပြောရမယ်ဆိုရင်ဧက2500ကျယ်ဝန်းပါတယ်တကယ်ကိုအကျယ်ကြီးပါဒီနေရာကိုဘလိုလိုတွေလာလဲဆိုတော့နေရာတည်ရောက်တဲ့အချိန်မှာကမ္ဘာအာဏာအရှိဆုံးဆိုတဲ့အမျိုးသားတွေလာထကြပါတယ်သူတို့တွေကနိုင်ငံသမားတွေဖြစ်ကြပြီးတော့သူတို့နဲ့နှိစက်တဲ့ဂီတပညာရှင်တွေကိုပဲဝင်ရောက်ခွင့်ပြုထားတာပါ1882ခုနှစ်ကတည်းကဒီကလပ်ကြီးရှိနေတာဖြစ်ပါတယ်။ချမ်းသာကြွယ်ဝသူတွေ၊နိုင်ငံရေးသမားတွေ၊သူတို့နဲ့နှိစက်တဲ့ဂီတသမားတွေ၊အနုပညာရှင်တွေပါဝင်နေသလိုကန့်သတ်ထားပြီးအလွန်တရာနှိစက်လွန်းတဲ့တည်င်းတော်အနှန်းငယ်လောက်သာဝင်ရောက်ခွင့်ရှိတဲ့နေရာပါ။ဒီနေရာကိုကာကွယ်ဆောင်ရှောက်ဖို့ကိုလည်းစနစ်တကျပြင်ဆင်ထားတာဖြစ်ပါတယ်။တာမန်ရက်သားတယောက်တော်ယုံငွေကြေးရှိနေဂျုံလောင်းတဲ့အဲ့ဒီခမ်းမကြီးတဲ့အဲ့ဒီခြံဝင်းကြီးတဲ့ကိုဝင်မယ်လို့စိတ်တော်မကူးလိုက်ပါနဲ့ဗျာ။ဒီတော့သွားကြည့်နေဆိုရင် Google လေးကိုခောက်ကြည့်လိုက်ပါခင်ဗျာ။နံပါတ်3 Lascaux Cave Lascaux ကူဆိုတာအရင်တုန်းကကျွန်တော်တင်ဆက်ပေးခဲ့ဘူးပါလေ။နှစ်ပေါင်းတော်တော်ကြာပြီဖြစ်တဲ့ဂူကြီးပေါ့ဗျာ။ခီးသွားတွေနဲ့လဲစီကားခဲ့ဘူးတဲ့နေရာတစ်ခုပါပဲ။ဒီဂူကြီးဟာပြင်သစ်နိုင်ငံအနောက်တောင်ပိုင်းဒေါ်ရုန်းင်းဒေသမှာတည်ရှိနေတာပါ။ဂူကြီးရဲ့တက်တန်းကနှစ်2000ကျော်ရှိပါပြီ။ဂူရဲ့ထူးခြားမှုရှေးဟောင်းဆန်မှုနဲ့ကြောက်ခစ်ဦးပိုင်းတော်ကနိုင်ငံပကြီးတွေကြောင့်နာမည်ကျော်ကြားတာပါ။ဒီဂူကြီးကို1963ခုနှစ်မတိုင်ခင်အထိဖွင့်လှစ်ပေးခဲ့ဘူးပါတယ်။အဲ့ဒီအချိန်တုန်းကတော့တနည်းကိုလူ1500လောက်လဲပတ်ခဲ့တာပါ။ဒါပေမဲ့1963ခုနှစ်ရောက်မှာတော့အစိုးရကပိတ်ပစ်ခဲ့ပါတယ်။အကြောင်းကတော့ကာဗွန်နိုင်အောက်ဆိုက်ဓာတ်ငွေတွေကိုယ်ထဲမှာထွက်ရှိလာမှုများပြားလာတာကြောင့်ရယ်လဲပတ်တဲ့လူတွေကြောင့်နိုင်ငံပကြီးတွေပျက်စီးကုန်တာရဲ့အကြောင်းပါပဲ။တမိုင်းပညာရှင်တွေကလည်းပိတ်ပစ်ဖို့တောင်းဆိုခဲ့တာလို့သိရပါတယ်။အခုတော့တော့ရောက်ခွင့်မရှိတော့ပါဘူးဗျာ။နောက်နံပါတ်4Mizogori Mizogori ဆိုတာ Republic of Bashkortostan Russia အဲ့ဒီနေရာမှာရှိနေတဲ့မြို့တစ်မြို့ပါပဲဒီမြို့ကိုပြင်ပကလာတဲ့ခီးသွားတွေတင်မကရုရှားနိုင်ငံသားတွေကပါဝင်ရောက်ခွင့်ပိတ်ပင်ထားတာပါအရန်တင်းကျပ်လုံးနဲ့ပိတ်ပင်တားမြစ်ချက်ပါပဲကောလာဟာလာတွေအရတော့ဒီမြို့မှာနေထိုင်ကြသူတွေဟာယာမန်တွန်တောင်အနီးအနားမှာလျှို့ဝှက်စီမံကိန်းတစ်ခုကိုလှုပ်ဆောင်နေထားကြောင်းလို့ဆိုပါတယ်ဒီတောင်ကျောကြီးဟာရုရှားတွေရဲ့လျှို့ဝှက်ချက်ပေါင်းများစွာရှိနေတဲ့နေရာလည်းဖြစ်ပါတယ်အဓိကစီမံကိန်းတွေကတော့နျူကလ িয়ার စစ်ပွဲတံကိုခံနိုင်တဲ့ဘန်ကာတွေနဲ့ကြောင်မီသွေးတူလောင်ယုံတွေလို့ဆိုကြပါတယ်ရုရှားတွေကတော့ဒီနေရာကိုအကောင်းမြင်စိမ့်နဲ့ပဲလျှို့ဝှက်ချက်အဖြစ်ထိန်းသိမ်းထားပေးတာဖြစ်ပါတယ်ဒ
ီလိုလှပတဲ့မျိုးတော်ကိုအလဲပတ်မသွားရဘူးဆိုတာတော်တော်ကလေးစိတ်မကောင်းစရာပါပဲခင်ဗျာ။နောက်ဆုံးအနေနဲ့ကတော့ Spare Park Global Seat Bot ပဲဖြစ်ပါတယ်။ကဘာကြီးဟာတကယ်လို့ပျက်စီးသွားရင်သင်ဘက်မှာသွားနေမှာလဲဒါကအရေးကြီးပါတယ်။ဥပမာ Greenland ရုပ်ရှင်တဲကလို့လက်ပတ်ကွင်းရတဲ့သူတွေပဲအသက်ရှင်ကွင်းရခဲ့မယ်ဆိုရင်ရောတွေးကြည့်ဘူးပါသလား။သိလက်စိတ်မပူပါနဲ့ပြီးတော့ကျွန်တော်တို့နဲ့လည်းအဝေးကြီးပါပဲ။အဲ့ဒါကတော့Spare Park Global Seat Bot ပါပဲ။အဲ့ဒီနေရာက Norwegian Island of Spitsbergen ရဲ့မြောက်ဘက်ပိုင်းမှာတည်ရှိနေတာပါ။တီးနှံမျိုးစေ့ပေါင်းတန်250ကျော်ကိုတူလောင်ထားတဲ့နေရာကြီးပါပဲ။အဲ့ဒါအပြင်တကဘာလုံးကမျိုးရိုးဗီဇတွေကိုလည်းတင်စီထားပါသေးတယ်။ကဘာကြီးဘေးအန္တရာယ်နဲ့ကြုံလာခဲ့ရင်ပြန်လည်ရှင်သန်နိုင်ရဲ့အတွက်စီစဉ်ထားတယ်လို့ဆိုပါတယ်။အဲ့ဒီနေရာဟာလည်းတင်းနေတဲ့ဘလို့မှလက်ပတ်ခွင့်ရမယ့်နေရာတစ်နေရာမဟုတ်ပြန်ပါဘူးခင်ဗျာ။ကဲပရိသတ်တို့ရေအခုတစ်ပတ်မှတော့ပြင်ပကနေလက်ပတ်ခွင့်မရလို့ကိုယ်ခဲကိုအာကိုပြီးသွားလဲရမယ့်နေရာတွေကိုကျွန်တော်ကပြောပြပေးသွားတာပါတကယ်ဟုတ်မဟုတ်ကတော့ကိုယ်တိုင်ပဲလေ့လာကြည့်လိုက်ကြပါအောင်ခင်ဗျာနောက်တစ်ပတ်မှလည်းအခြားသောအစီအစဉ်ကဏ္ဍတစ်တစ်ခုနဲ့ကျွန်တော်ပြန်လာခဲ့ပါအောင်ပါခင်ဗျာအားလုံးပဲကိုယ်စိတ်နှစ်ပါးချမ်းသာသောမိသားစုဘဝလေးကိုထာဝရအပိုင်ဆိုင်နိုင်ကြပါစေလို့ကျွန်တော်မေတ္တာဆုမွန်ပို့ပါပါခင်ဗျာ